မင်္ဂလာပါကျွန်တော်တို့ရေထူးမမေကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့တော့မေကမေခီးသွားရင်အပြင်သွားရင် channeling supplies တွေကိုယူဖို့အတွက် instock provider လေးတစ်ခုကိုset up လုပ်မှာဖြစ်ပါတယ်အားတော့မေသုံးမဲ့ instock provider လေးပေါ့နော်သူကတော့ sticker တွေပါထည့်ဖို့ပဲဒီ pouch တွေပဲပါတယ် provider လေးပေါ့နော်မီ shop မှာဝယ်လို့ရပါတယ် A6 site တော့ install ကြမှာနေတယ်မီခုတော့မှလည်း A6 ပေါ့နော် A6 ကတော့အပြင်သွားရင်သေးတော့တရားလွယ်အဲကြောင့် A6 ကိုတော့မှဖြစ်ပါတယ်ပထမဆင့်ကတော့sticker လေးတွေစုပေါ့စုရဆိုတာမီအိမ်မှာရှိတဲ့ sticker တွေကတည်ခြင်းတဲ့ sticker ပေါ့နော်ထည့်ခြင်းတဲ့ sticker လေးတွေကိုရွေးထုတ်တယ်A6 လေးကိုမီခရီးသွားရင်လို့ပြီးတော့အပြင်မှာပေါ့နော်အပြင်သွားတဲ့ခါ channel လေးလုပ်ဖို့ supply တွေတည်ခြင်းတဲ့ခါမျိုးသွားလို့ရအောင်ဆိုပြီးတော့တုံးမှာပေါ့နော်ဆိုတော့မီဒီ sticker တွေအကုန်လုံးတော့မထည့်ဘူးနော်ထည့်ခြင်းလောက်လေးတွေရွေးထုတ်တယ်ပေါ့travel နဲ့ပတ်သက်တဲ့ sticker လေးတော့များများထည့်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ travel channel လေးလုံးမှာပုံများတဲ့အတွက်ကြောင့်မလို့ travel နဲ့ပတ်သက်တဲ့ sticker လေးထုတ်ထားမှာပေါ့နော်ဒီမိထက်ထားတာတော့ A5 size ပေါ့နော်သူကတော့ကြီးရယ်ဆိုတော့အိမ်မှာပဲသုံးလိုက်တယ်ပေါ့အပြင်ယူရင်တော့သူကနည်းနည်းကြီးတော့အဆင်မပြေဘူးပေါ့နော်အများကြီးအလောက်လည်းမလိုဘူးလေဒီကားလေးတွေကိုဒီလိုမျိုး organizer လေးနဲ့တသက်ရည်လေးထည့်ထားလိုက်တော့လူချင်းတဲ့ခါကျရင်လည်းရွေးယူလို့လွယ်တယ်ပေါ့နော်မဟုတ်ရင်တော့ပျောက်ပြီးတော့ best sticker မှတိတ်ပြီးမသုံးဖြစ်ဘူးကွာရှာမှပြင်လို့ပြီးတော့အဲ့လိုဖြစ်တဲ့တွေမှာတော့ဖြစ်မဖြစ်တော့မသိဆိုတော့မသုံးဖြစ်တာတွေအများနေအဲ့တော့ဒီလိုမျိုးထည့်ထားလိုက်တော့ဘာလို့လဲဆိုရင်ကြည့်ပြီးတော့တုံးလိုက်လို့ရတယ်ပေါ့နော်မဟုတ်ရင်ကျတော့မတုံးပြတာများသွားတယ်ပေါ့ဒုတိယအဆင့်မှာတော့မေက sticker လေးတွေကိုA6 နဲ့ဆက်အောင်ပေါ့နော်တချို့ sticker တွေကြီးတော့ကြတော့မဆက်အောင်မဆက်တော့လူတလောက်လေးပေါ့နော်အဆင်ပြေမဲ့ size လေးတွေကိုဖြည့်လိုက်တယ်ပေါ့နော်မှာ sticker တွေကတော့အများကြီးပဲခဏပြောသလိုပဲလို့သုံးခံနေကြရင်တော့လေဘာမှမတွေ့တော့ဘူးဘာမှမကြည့်ပြတော့ပုံလေးဆွဲလိုက်တာတော့တစ်ခုနဲ့သုံးလိုက်တယ်အများကြီး sticker ကိုတိတ်တာမသုံးဖြစ်သွားတယ်ဆိုတော့နောက်ပိုင်းကျရင်တော့တခြားပြန်သုံးရမယ်ပေါ့နော်စင်သုံးနေနေရတော့စပြီးတော့ set up လုပ်ပေါ့နော်ဒီရဲ့ကို A6 ထဲကိုစပြီးတော့ထည့်မယ်ဒီမှာလူတလောက်လေးပြန်ညှက်ပြီးတော့တခြားပေါ့နော်ဟိုပန်းလေးဆို floral နဲ့ signer floral theme ဆိုပြီးတော့တက်အိတ်ထည့်တယ်ပြီးတော့လူ travel နဲ့ sign travel ပေါ့နော်vintage အဲ့လိုမျိုးပုံစံလေးခွဲထည့်ထားပါတယ်ဆိုတော့ကြီးလိုက်လွယ်သွားပါဘောနော်ပန်းလို့ခြင်းလဲဆိုရင်ပန်းထဲမှာတော့ရှာလိုက်မယ် vintage လုပ်နေရဆိုရင် vintage sticker တွေဆိုတော့ရှာလိုက်မယ်လို့ပေါ့အဲ့လိုစင်ပြအောင်လုပ်ပြီးထည့်ထားပါတယ်ဆိုတော့ဒီဗီဒီယိုကတော့မေ time lapse ရိုက်ထားတော့နည်းနည်းပြင်းနေဆိုတော့ကြော်ကြည့်လိုက်ပေါ့နော်ဒရမာတို့ရောဒီဟာလေးတွေဝယ်ထားတဲ့ဒရမာတို့ရှိရဆိုရင်ဘယ်လိုမျိုးသုံးလဲဘယ်လိုထည့်လဲ organization tip တွေပေါ့နော်မေကို share ပေးသွားလို့ရပါတယ်မေကတော့မျိုးtheme အလိုက်ပေါ့ပြောရရင်အဲ့လိုမျိုးခွဲထားရပေါ့နော်ဒရမာတို့ကဘယ်လိုမျိုးသုံးလဲဘာတွေထည့်ကြရလဲအဆင်ပြေလားပေါ့နော်မေကိုပြပြပေးလို့ရပါတယ်ဒီလိုမျိုး sticker တွေပေါ့နော်အလွတ်အဲ့လိုမျိုးတစ်ခုချင်းလာတဲ့ sticker လေးရှာပြီးဘူးလေးနဲ့ထည့်တယ်အိမ်မှာလေဘူးလေးနဲ့ထွက်ထားရလဲအဆင်ပြေရပေါ့နော်ခုန A5 ထဲမှာမဆန်တဲ့ဟာကြီးဆိုရင်တော့အဲ့ဒီဘူးလေးနဲ့ပဲထည့်ပါတယ်ဘူးတွေကမီ M ကိုဝယ်တယ်သူက1500လောက်ပဲပေးရတယ်ဘူးလေးတွေတေးလေးနဲ့တော်တော်ချစ်ဖို့ကောင်းတယ်နောက်ပြီးတော့မေဟာ supplies ပေါ့နော် paper supplies အနေငယ်လေးထည့်ပါတယ် channeling အတွက်ပေါ့နော် sticker တွေမှမဟုတ်ပဲနဲ့စင်တလောက်လေးပေါ့
လေးမှာတော့မီတို့ washi tape ကို set up လုပ်ပေါ့နော်သူကဒီ acid ဒီမှာတစ်ခါတည်းပါပြီးသားဒီ washi tape လုပ်ဖို့ဟာလေးပေါ့နော်ပြောမယ် plastic ကလေးပါတယ်ပေါ့နော်ဟိုအကြီးတွေကတော့မီကA5 size ကဟာလေးပေါ့နော်ဒါပေမဲ့ A5 မှာအိမ်မှာတော့ washi tape ကဒီလိုမျိုးထည့်တာဆိုတော့မလိုတော့မထည့်ပြဘူးပေါ့နော်ဒီ acid မှာတော့သုံးလိုက်မယ်ဆိုပြီးတော့အဲဒီ washi tape A5 က washi tape ကတည်းလည်း acid မှာသုံးလိုက်တယ်ပေါ့နော်အဲ့လိုမျိုးဒီကလေးတွေကဒီလိုမျိုး washi tape ပတ်ဖို့ပေါ့နော်ဒီထည့်ခြင်းနဲ့ washi tape လေးတွေလုပ်လိုက်ပါတယ်နည်းနည်းပေါ့နော်နှစ်ပတ်သုံးပတ်လောက်ပတ်လိုက်တယ်ပြီဆိုတော့ washi tape နဲ့ရပါတယ်ပေါ့နော်တိတ်ခွေးသေးစရာမလိုတဲ့ကလေးနဲ့ဆိုတော့ပို့ပါနေစီပါတယ်နောက်ဆုံးစင်မှာတော့မီတို့ဒီကာဘာလေးကို decorate လုပ်မယ်ပေါ့နော်ဒါမီအမ်ကောပဲဝယ်ထားတဲ့ sticker လေးပေါ့နော်နောက်ဆုံး bonus အနေနဲ့ပေါ့နော်မေခရီးသွားယူသွားတဲ့ supplies kit လေးကိုပြပါမယ်ဘယ်လိုထည့်ရဲဘာတွေထည့်ရဲပေါ့ဒီအိမ်လေးနဲ့ထည့်ပါတယ်ဒီကတော့ဒီ platinum shopping mall ကနေလက်စားလည်းကရထားတဲ့ဒီလေးဘာတွေထည့်ထားလဲဆိုတော့ကကြီးတို့ဒီနီရောက်ဆုံးထည့်တဲ့ bag လေးရဲ့ကိုပြီးတော့ထားတည်တည်လေးနဲ့ထည့်ထားပါတယ်ပြီးတော့ double tape လေးအဲ့ double tape လေးကမေ orange ကတွေ့ခဲ့တာ1000ကျော်ပဲပေးရတယ်ပြီးတော့မေ brush pen နဲ့ color pen တွေပေါ့နော်အဲ့ရပြီးတော့ခဏ acid sticker album ရဲ့ဆိုတော့တော်တော်ဆုံးသွားရပါတော့ကြိုက်တဲ့နေရာမှာchannel လေးလုပ်လို့ရသွားတယ်အများကြီးလည်းတင်ဆက်လို့ပို့ပေါ်ပါနေစပေးတာမို့လို့ကျမတို့ရောဘယ်လိုမျိုးခီးသွားဖို့အတွက် set up လုပ်ထားလဲဘယ်လိုလေးပေးကြလဲဆိုတော့မျိုးရှင်းပေးကြပါဦးနော်ဗီဒီယိုဆုံးထိကြည့်ပေးကြလို့ကျေးဇူးများတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်